Hello, alumni mingglawa. United Shoe Gani Juzubare. So, Taisi exam mati pide resmash Hojlund Eric and Haya Nissan La Alma Blue Ji Palamle. Exams Igani Bido Chenu Pari Miolino Yabio Pari Sebuziabi Sangibu Ludile. Dilema Chenu Piodome. Tabi Eric and Haya Systema Gazama Piduga Partauni Julia Nindeleboya. Dilema Ma Yiji de Cheddiche Pide Chenu Bono. Gazama Ma Pari Adaje Pari Aneje Sinile Surale. Chenu da Bido Nasuma Chenu Piodome. ပြောလို့ရှိရင်တော့ကိုတင်းရဲ့ကစားမဖြစ်သူကို overrate So, Euro 75 Manchester United ရဲ့ John number 9 Tyson Musse ဖြစ်ပြီဆိုတာနဲ့ တောက်လျှောက်စုလို့PR ကပါလာပြီ။ဒါပေမဲ့76နှစ်မကဘူး 에브리짱하가ကျွန်တော်တို့ရဲ့ဒီဘောနော်သူ့ရဲ့သူ့လိုချင်တဲ့တိုက်စစ်မှုစီကနေသူ့အသေးမှာရှိတဲ့တိုက်စစ်မှုစီကနေပြီးတော့သူတိတ်လိုချင်တဲ့အချက်နှစ်ချက်ရှိတယ်။အဲ့ဒီတွေကနံပါတ်1တစ်ချက်ကကျွန်တော်တို့ရဲ့ဒီစနက်ဘက်တွေကိုပင်လုတ်ထားတာမျိုးပေါ့။ဒါကပါကူပြောသေးလေးဆိုတော့ဒီစနက်ဘက်တွေကိုပင်လုတ်တယ်ဆိုတဲ့နေရာမှာဒီကျွန်တော်တို့ပြိုင်ဘက်စင်တာဘက်နှစ်ယောက်ရဲ့ဂျားထဲမ
တဲ့အမြင်နဲ့အန်ဒီရဲ့တခုပြည့်ရှိနေစေချင်တာဒါအပြင်ကျွန်တော်တို့နေပေါ့နော်ဒီကစားမနှစ်ယောက်ဟာကျွန်တော်ပြောရဲဆိုတော့ကာရသူကျွန်တော်မနီပူလေးလုပ်ဖို့စန်တာဘက်တွေကိုမနီပူလေးလုပ်ဖို့ပဲဖြစ်ဖြစ်အဲစန်တာဒီတိုက်စစ်မှုကိုသူကအမြင်နဲ့ဆိုလိုတာရှိစေချင်တာဆိုတော့ဒါဒီလေးပဲပင်စန်တာဘက်တွေကိုပင်လုပ်ထားတယ်ဆိုတဲ့အရာဒါပေမဲ့စန်တာဘက်တွေကိုပင်လုပ်တယ်ဆိုတဲ့နေရာမှာအဲ့ဒါတွေကျွန်တော်မကသေးဘူးပေါ့ဆိုတော့အဲ့ဒီနေရာမှာကျွန်တော်ဒီကစားဒီနောက်ခံလူတွေရဲ့ blind side ကနေပြီးတော့ပြေးထွက်သွားတာမျိုးပြီးတော့ကျွန်တော်က behind the run ပဲခေါ်ခေါ်ဗျာတည်တယ်မလားနော်ဒီကစားမားတွေနောက်ကနေပြေးထွက်သွားတာမျိုးတွေနော်ဆိုတော့ဒါဒီဟာ every time ဟာလူကျင်တဲ့အရာပဲဒီကစားမားမှာကဟိုမြန်နဲ့ကျွန်တော်နေနေပါတော့မြန်နှုံးရှိတယ်အဲပရီးမီးယားလိမှာကစားဖို့အတွက်ကျွန်တော်နေတဲ့ demand ဖြစ်ဆုံးအရာဖြစ်တဲ့ physicality ကြံ့ခိုင်မှုလေကျွန်တော်လည်း rest match choice လက်မှာကအများကြီးရှိတယ်ဒါကြောင့်မနော် center back တွေကိုပင်လုတ်ထားတယ်ဆိုတာကအရီတန်ဟာအနေနဲ့သူ့တိုက်စစ်မှုစီကနေပြီးတော့လိုချင်တဲ့အရာတခုပဲဒါကကျွန်တော်တို့ဒီနေ့ rest match choice လက်မှာအများကြီးမျှော်လင့်လို့ရတဲ့အရာပါကစားမားက number 1 central zone ထဲမှာနေရတဲ့ကိုပို့ပြီးတော့သဘောကျတယ်ဒါအပြင်ပေါ့နော်ဒီသူ့ရဲ့မြန်နှုံးမြင့်ကိုအတုံးချပြီးတော့ပြေးထွက်သွားတာလျှက်ရပြက်ပြေးထွက်သွားတာဒါမျိုးတွေကိုသူသိသဘောကျတဲ့ကစားမားတယောက်ဖြစ်တယ်ပေါ့နော်ဒါကြောင့်အရီတန်ဟာလိုချင်တဲ့အကြောင်းပါနဲ့ကျွန်တော်က number 1 chance ကြောင့်ကန့်ညီလို့ကျွန်တော်တို့ပြောလို့ရတယ်နောက်တစ်ခု Eritan ဟာမျှော်လင့်တာကစနေတိုက်စစ်မှုစီကနေပြီးတော့ဗောနော်သူတိုက်စစ်မှုစီကနေမျှော်လင့်တာက Hojlund နဲ့ link up play ရင်းပဲဒါတွေကြောင့်လည်း Eritan ကအနေနဲ့ဗောနော်ဟိုဘယ်လိုပြောလဲဆိုတော့ Anthony Marseille ကိုတိတ်ကြိုက်တာ Marseille ဟာကျွန်တော် touch impedance ကောင်းတဲ့ကစားမတစ်ယောက်ဖြစ်တယ်လို့ Hojlund playing တော်တော်ကောင်းတဲ့ကစားမတစ်ယောက်ဖြစ်တယ် Backhouse ကိုလည်းကျွန်တော်တို့ number 10 rookie ပါလိပြီးသုံး number 10 rookie မဟုတ်လေတိုက်စစ်မှုအဖြစ်သုံးတော့မှ drop လုပ်ပြီးတော့ကစားတာတွေကိုသူတိတ်မျှော်လင့်တာ Rest match twice လမ်းစီမှာလည်းကျွန်တော် Eritan ဟာကအဲ့ဒါမျှော်လင့်အောင်မှာဆိုတော့ Rest match twice လမ်းကကျွန်တော်ပြောလို့ပဲဒီပေါ်တော့သူ့အနေနဲ့ hold up play နေကစားဖို့အတွက်ဆိုလို့ချင်းကျွန်တော်တို့ဒီ central zone တွေကိုမှပြိုင်ပယ်တဲ့ defensive third zone တွေကနေပြီးတော့ပေါ့နော် middle third zone တွေထိကိုလိုအပ်ရင်လိုအပ်တယ်လို့ဆင်းလာနိုင်တဲ့ကစားမမျိုးဒါအပြင်ချိန်သား kait အဲ့လိုဆင်းလာပြီးတော့ hold up play နေ link up play နေကစားပြီးပြီဆိုတာနဲ့ကျွန်တော်တို့လိုအပ်လိုအပ်တယ်လို့ပေါ့နော်ကြာဘီယိုခုနပြောလို့ပဲချိန်သား kait area တွေကိုပြင်ပြီးတော့ပြေးဝင်သွားနိုင်တဲ့အဲမြန်နှုံသူ့မှာရှိတယ်ဒါရီဒီကစားမဖြစ်သူရဲ့အာသာချက်ဖြစ်တယ်လို့ Eritan ဟာလိုချင်တဲ့အရာမျိုးတွေပဲ။ဒါကြောင့်ပေါ့နော်ကျွန်တော်တို့နေနဲ့ရောတင်မှာဆိုလို့ရှိရင်ဒီ hold up play နေကစားတဲ့နေရာမှာကစားမဖြစ်သူတယောက်အတွက်လိုအပ်တာတွေရှိတယ်။ hold up play link up play ကစားဖို့ဆိုလို့ရှိရင် touch ကောင်းရမယ်ကျွန်တော်တို့နေနဲ့ rest match choice လက်မှာကျွန်တော်ရှိပြီးသားပါ။အဲပြီးလို့ရှိရင်ကျွန်တော်တို့နေပေါ့နော်ဘယ်လိုပြောလဲဆိုတော့ physicality ကောင်းရမယ်ပေါ့နော် hold up play နေကစားဖို့အတွက်ကစားမမှာကတည်းကရှိပြီးသားပါ။ဆိုတော့ပြီးလို့ရှိရင်ချိန်သား guide ပြန်ပြီးတော့ကျွန်တော်ပြိုင်ပတ်တဲ့ area တွေကိုဝင်နိုင်မဲ့ညံနှုံးမြက်ကစားမမှာကရှိပြီးသားဆိုတဲ့အခါကျတော့ Eritan ကပေါ့နော်သူ့ရဲ့တိုက်စစ်မှုစစ်စစ်ကစီကနေပြီးတော့ demand လုပ်တဲ့အချက်နှစ်ချက်အရေးကြီးတဲ့အချက်နှစ်ချက်အချက်သုံးချက်ကတကယ်အချက်သုံးချက်ပြအဲ့တဲကမှာအချက်နှစ်ချက်ကကစားမားစီကနေပြီးတော့ကျွန်တော်ချက်ချင်းမျှော်လင့်လို့ရတဲ့အရာမျိုးပါဆိုတော့ဒါကိုကြည့်ရပြီးကစားမားဖြစ်သူရဲ့ဒါက
negotiate touch box ပြ။ဒါဟာကျွန်တော်တို့ဒီနော် average ဒီ minute 90မှာ average တပွဲပြန်များကစားမဖြစ်သူရဲ့ပေါ့နော် touch area ပေါ့ဒီ open play တွေကနေပြီးတော့ဒါကိုကြည့်ချင်းရပြီးညီကတို့ဒီမှာဆိုလို့ရှိရင်ဒါဒီ zone နေမှာဆိုလို့ရှိရင်ညီကတို့တွေ့နေတယ်ဒီမှာဆိုလို့ရှိရင်ဒါ 12% ဒီကျွန်တော်တို့ရှိတယ် area box တဲ့မှာ 7% ဒီကျွန်တော်ရှိပြီးတော့ channel ဒီမှာ low အရင်ပြေးထွက်တဲ့ကျွန်တော်တို့အထူးသဖြင့်သူက left channel ဆိုတာနဲ့ right channel ဒီကိုအမြဲတမ်းပြေးပြေးထွက်တာမျိုး Atlanta မှာအထူးသဖြင့်ကျွန်တော်တွေ့ရတာဆိုတော့ပေါ့နော်ဒီမှာဆိုလို့ရှိရင်8% ဒီမှာ 2.4 ဒီကျွန်တော်ရှိတယ်ဒီမှာ 2.2 ဒီကျွန်တော်ရှိတယ်ဆိုတော့ဒီပြိုင်ဘက်ရဲ့ဘောနော်ဒီဘယ်လိုပြောလို့ဆိုတော့တိုက်စစ်မှုစစ်စစ်တယောက်ဆိုသလိုပဲပြိုင်ဘက်ရဲ့ဒီကျွန်တော်တို့ဘယ်လိုလဲဒီ defensive သတ်စုံဘောနော်ကိုဘက်ကကြည့်ရင်ကျွန်တော် attacking သတ်စုံနဲ့မှာကစားမဖြစ်သူကတော်တော်ကိုလှုပ်လှုပ်ရှားရှားကစားနေတဲ့သူတယောက်ပြီးလို့ရှိရင်သူ့ရဲ့လက်ရှိအများဆုံးထိချက်နေရာဖြစ်တဲ့ open play touches နေရာဖြစ်တဲ့ 4.0 ဆိုတဲ့နေရာမှာဒါကဘာကိုပြတယ်လဲဒီ central zone မှာသူတိတ်နေရတာသဘောကျတယ်ဒါတွေဟာ hold up playing ကစားဖို့အတွက်နောက်ကိုပြင်ဆင်လာတာ link up playing ကစားဖို့အတွက်နောက်ကိုပြင်ဆင်လာတာတွေဒါအကောင်းဆုံးပဲဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ Atlanta ဟာ position ပြန်ရဖို့အတွက်ကျူးပန်းနေတဲ့အချိန်မှာ Resmash Hojlund ကကွင်းလယ်စီနာမှာပဲရှိသေးတယ်ပြီးလို့ရှိရင်ကျွန်တော်တို့နေမှာနော် Resmash Hojlund ကသူတို့ Atlanta အသင်းရဲ့ဘက်က ball position ပြန်ပြီးတော့ရသွားပြီဆိုတာနဲ့ကစားမဖြစ်သူကသူနေရမဲ့ပေါ်ဒီပေါ့နော်ပြိုင်ပဲတင်းရဲ့ area တွေကိုတော့ရှောက်ရောက်သွားတယ်ဒီမှာဒီနှစ်ယောက်လာဒီဝဲနှစ်ယောက်နဲ့ကတ်ထားဆိုတော့ဒီကြားထဲမှာကျွန်တော်တို့နေ6စက္ကန့်9စက္ကန့်လောက်ကြား9စက္ကန့်လောက်ပဲကြားတယ်ဆိုတော့ကစားမကလိုအပ်ရင် drop လုပ်ပြီးတော့ကစားတယ်အဲပြီးလို့ရှိရင်ကျွန်တော်တို့နေလိုအပ်ရင်ပြန်ပြီးတော့ပေါ့နော်ဒါပြိုင်ပဲတင်း area တွေကိုပြန်ပြီးတော့နေရာယူနိုင်စွမ်းရှိရဲအဲ့ဒါဟာသူ့ရဲ့အဓိကတောင်းအောင်မှုပဲအဲကြောင့်ကစားမမှာကအဲ့ဒီအချက်လက်တွေနဲ့ကန့်ညီဖို့အတွက်လိုအပ်တဲ့မြန်နှုန်းရှိတယ် physicality တိုးနိုင်ယူနိုင်စွမ်းရှိတယ်နော် hold up playing link up playing ကစားဖို့အတွက်နော် touch stick ကောင်း touch stick ကောင်းတယ်နော်ဆိုတော့body ကိုအသုံးပြုပြီးတော့ကောင်းကောင်းကစားနိုင်တယ်ဒါဒီလိမ့်မယ် every time ဟာလိုအပ်တဲ့เนาะကျွန်တော်တို့ဒီအကြီးမားဆုံး၃ချက်ထဲကနှစ်ချက်ပဲဆိုတော့ဒီနှစ်ချက်မှာကအများကြီးကျွန်တော်တို့မျှော်လင့်လို့ရတယ်ဗျ rest match choice နဲ့ပတ်သက်ပြီးတော့ဗောနော်ဆိုတော့ကျွန်တော်တို့အနေနဲ့ဒီလိုမျိုးသူ့အနေနဲ့ခုနကကျွန်တော်တို့ပြောလိုပဲအကယ်လို့ draw လုပ်ပြီးတော့ကစားလာပြီဆိုတာနဲ့ hold up play နေ link up play နေကစားပြီဆိုတာနဲ့ market stretch ဖို့တို့အတွက်ဗောနော်သူတို့ရဲ့ market stretch ဖို့ရဲ့အမြန်နှုန်းမြင့်ကိုအသုံးချပြီးတော့ကျွန်တော်တို့ဒါ behind the run နေပြေဖို့အတွက် rush ဖို့တို့အတွက်ဒါလုံးဝเนาะဒါအကောင်းဖြစ်သွားပြီ rush route ဒီ area zone တွေဒီမှာပြေးထွက်ဖို့အတွက် rush match file ဖန်တီးပြီးတဲ့ you know space တွေသူတို့ရလာမယ် Anthony Santos address ဆိုလို့ရှိနေပဲဒါကစားမဖြစ်သူရဲ့စိတ်ကြိုက်ဖြစ်တဲ့ဒီ area ပေါ့ဗျာเนาะစိတ်ကြိုက်သူနေပြေးခွင့်ရမယ်ဒါတွေဟာ rush match file နောက်မှာဆင်းပြီးတော့ကျွန်တော်တို့ဒီ hold up playing ကစားတဲ့အနေအားကနေပြီးတော့ဗောနော်ရတဲ့အချက်တွေပဲဒါတွေဟာ rush match file ဒီကနေကျွန်တော်တို့နေတော့အများကြီးမျှော်လင့်လို့ရတဲ့အရာတွေပဲဒီနေရာမှာမှကျွန်တော်တို့ညီနေတယ်လို့ hold up play နေကစားတဲ့နေရာမှာကျွန်တော်တို့ရဲ့ queen လည်းမှာ Mason Mount တို့ Bruno Fernandes တို့လိုမျိုး chance creation ကစားမားတွေရှိတယ်။သူတို့တွေကတစင်တောင်မန်ကစားမားတွေနော်ဒါ area box set ကိုပြေးဝင်သွားတဲ့သူတွေနဲ့ပြန်ပြီးတော့ချိတ်ဆက်မှာဒါဒီလင်းမင်း rest match twice လန့်စီကနေပြီးတော့ကျွန်တော်တို့ရနိုင်တဲ့အရာတစ်ခုပဲ။ဆိုတော့ဘောနော်ဒါကြောင့်လေ every turn ဟာကဟိုကျုံလုံးပြောလိုက်အောင်မယ်။ every turn ဟာက rest match twice လန့်ကိုလိုချင်ခဲ့ပြီမဲ့ဦးစားပေးဖြစ်လိုချင်ခဲ့တာမဟုတ်ဘူး။သူ့ရဲ့ number 1ဦးစားပေးသည် Harry Kane ပဲ။ဒါပေမဲ့သူကနှစ်ယောက်လိုချင်ခဲ့တာ Harry Kane လိုချင်တယ် Resmash Hojlund လိုချင်တယ်။ဘာကြောင့်လဲ။ဘာကြောင့်လဲဆိုတော့ Harry Kane ကကျွန်တော်ညီနေလာမဲ့3-4နှစ်လောက်အတွင်းအမှန်ကန်သုံးလို့ရအောင်မှာဖြစ်ပြီးတော့ Resmash Hojlund ကလာမဲ့9နှစ်ကနေပြီးတော့13နှစ်လောက်တွင်ကောင်းကောင်းသုံးလို့ရအောင်မှာ။ဒါကြောင့်ကျွန်တော်ညီနေဒီကစားမနှစ်ယောက်ကိုသူကတပြိုင်တည်းလိုချင်တာ Eric Ten Hag ကကျွန်တော်တို့ရဲ့ငွေကြေးခက်ခဲကြောင့်မရခဲ့ဘူး။နော်ဒါအပြင်တယောက်တည်းကိုခေါ်ဖို့အတွက်ကြိုးပမ်းတဲ့နေရာမှာလည်း Harry Kane ကိုခေါ်ဖို့အတွက်လောက်ခလာစားတစ်ပတ်6သိန်းနဲ့ပေါင်တန်း120ပြောင်းရွှေ့ခြင်းနဲ့9နှစ်စာချုပ်နဲ့ကြည့်တဲ့အခါမှာကျွန်တော်ဘလူးမန်ကိုအဆင်မပြေတဲ့နောက်ပိုင်း Harry Kane ကိုကျွန်တော်နဲ့မရခဲ့ဘူးမခေါ်နိုင်ခဲ့ဘူးကျူးပန်းဖို့တော့မှမကျူးပန်းနိုင်ခဲ့ဘူးဒါကြောင့်ပေါ့နော်ကျွန်တော်တို့နေဒီလိုမျိုးဆွမ်းဆောင်ရည်တွေလိုချင်လို့လေ Harry Kane ကိုပဲဦးစားပေးပြီးတော့လိုချင်ခဲ့တာပါ Eric Ten Hag ကတိုးတိုးလေးပဲနောက်ဆုံးမှာတော့လူငယ်ကစားမတယောက်ဖြစ်တဲ့ Resmash Hojlund လည်းကျွန်တော်အဆုံးသတ်ခဲ့ရတယ် Okay ဆိုတော့အဲ့ဒီတဟာလိုချင်တဲ့အချက်နှစ်ချက်ဒီကရမျိုးပေါ့နော်ဆိုတော့နောက်ဆုံးတစ်ချက်ဖြစ်တဲ့ချက်၃ချက်မြောက်ဖြစ်တဲ့တကူကပါလိမ့်ကျ Goal Threat ပေါ့နော် Tyson Mu ခေါ်ပြီးဆိုကြတဲ့ကကျွန်တော် Twin Goal တွေလိုအပ်ပါတယ် Tyson Mu တယောက်ကိုကျွန်တော်ခေါ်ပြီးဆိုကြတဲ့က Marcus Rashford ရဲ့ပေါ့နော် Twin Goal တွေနဲ့နေကျွန်တော်မှီတီလို့မရလို့ Tyson Mu ကိုကျွန်တော်လိုချင်ကြတာဒါရှင်းတယ်ဆိုတော့ Resmash Hojlund ကအားလုံးလက်ရှိမှာဆိုလို့ရင်တတိထားမိမှာပါ Goal Twin လက်ရှိအချိန်မှာအရင်ကောင်းနေတဲ့သူတယောက်မဟုတ်ဘူးဒါပေမဲ့လူသူရဲ့ Goal Threat ကတော်တော်လေးကောင်းနေတယ်မှာပါတယ်ဆိုတော့ကျွန်တော်တို့နေပေါ့နော်ကစားမဖြစ်သူကျွန်တော်တို့နေပထမဦးဆုံးဆိုလို့ဖြတ်တန်းခဲ့တဲ့ကျွန်တော်တို့ဒီ Australian Bundesliga League မှာသူ့အနေနဲ့ဒါ6ဂိုးသွင်းခဲ့တယ်ဂိုးပေါင်းကန်သွင်းမှု26ချိန်တွေက6ဂိုးသွင်းခဲ့တယ်ဆိုတော့ဂိုးရေအတွက်ကိုကြည်ချင်းအားဖြင့်ကျွန်တော်နေပေါ့နော်အရင်ကောင်းနေတယ်မှာတော့ပါတယ်လို့ကျွန်တော်ပြည့်တဲ့အားလုံးကမထင်ကြောက်ဆိုတော့သူ့ရဲ့ expected goal ကကျွန်တော်နေ penalty အဖြစ်ပေါ့နော် 5.2 ထိကျွန်တော်ရှိတယ်ဒီ26 shot တွေကနေပြီးတော့ပေါ့နော် 5.2 ထိကျွန်တော်ရှိတယ်အဲ့ဒီတွေကမှကျွန်တော်နေပေါ့နော် expected goal per shot မှာ
0.20 ဒီရှိတယ်။ဒါကဘာကိုပြောသလဲဆိုတော့ကျွန်တော်တို့အနေနဲ့9ရော9ဘောက်ကန်တင်မှု9ချိန်တိုင်းမှာတကူကူနေတယ်ပေါ့။ဆိုတော့9ဘောက်ကန်တင်မှု9ချိန်မှာတကူကူသလားကွာဆိုပြီးတော့ပြောပြင်တာ9မဟုတ်ဘူး9 thread ပေါ့နော်။ဆိုတော့ပြိုင်ပွဲရဲ့9ဘောက်ချိန်ချောင်းမှုကတော်တော်ကိုကောင်းနေလို့ကျွန်တော်တို့ပြောလို့ရတယ်။တွင်ကိုအရင်တွေ့ရအရင်ကျွန်တော်တို့အားရကျင်းနေစရာကောင်းတယ်ဥမာထားပါတော့85တိုင်းပြီးပြီးခေါ်ထားပြီးတော့ကျွန်တော်ညီရပါတော့ဒီကျွန်တော်ဘယ်လိုပြောဆိုတော့ကတော့9ချိန်ကံမှာတကူပဲကိုးတယ်ဆိုတာမျိုးကတိတ်ပြီးတော့ကောင်းတဲ့အရာလို့ကျွန်တော်ညီရပါတော့ဒီမထင်ကြဘူးသူတော့ goal threat ကတော်တော်လေးကောင်းတယ်တဟကလည်းကျွန်တော်ညီရ goal threat ကတွင်ကိုကောင်းတာကိုလူချင်းနဲ့ကစားမတယောက်နော်လူချင်းနဲ့နီးပြတယောက်သို့တော်လည်းပဲကစားမစီကနေပြီးတော့ဒီတွင်ကိုဆိုတာကအများကြီးကျွန်တော်ညီနဲ့တိုးတက်လာမယ့်အရာပါကျွန်တော်အချိန်မေးလိုက်ရင်ဖြစ်သွားမှာဆိုတော့ဗောနော်ဒါကကျွန်တော်တို့ရဲ့ဒီဘယ်လိုပြောလဲဆိုတော့2021 ပေါ့ဆိုတော့အဲ့ဒီတက်ကမှကျွန်တော်တို့ဒီနေ့ဒီ2022-23ဖြစ်တယ်ဗောနော်ပြီးခဲ့တဲ့ရာသီအတ္တနာတင်းတွက်ကစားပြီးတာကိုကျွန်တော်ကြည့်မယ်ဆိုလို့ချင်းရင်ပြီးခဲ့တဲ့ရာသီကအတ္တန္တာအတွက်သူရဲ့ CDA မှာ9ပဲတွင်နိုင်ခဲ့တယ်เนาะ9ပေါက်ကွန်တီမှု54ချိန်တွေကဒါဟာကျွန်တော်တို့ညီမဒီဗောနော် 8G ဆိုပြီးတော့ကျွန်တော် expected goal က 9.5 ပဲရှိတယ်ဆိုတော့ဟိုဒီ expected goal เนาะ expected goal per shot မှာလည်း 0.18 ပဲရှိတယ်ဆိုတော့ဒါကAustralian League မှာတော့ငါနဲ့တိတ်ပြီးတော့အရန်ချားနာတဲ့အနေအထားမှာရှိမနေဘူး။နော်အရန်ချားနာတဲ့အနေအထားမှာရှိမနေဘူး။ဆိုတော့ကစားမဖြစ်သူကပွဲပေါင်း30ကျော်ကစားထားတယ်ဆိုပေမဲ့သူကစားတဲ့မိနစ်က1832မိနစ်ပဲရှိတာ။ဒါကကျွန်တော်အနေနဲ့ပွဲပေါင်းမိနစ်90အပြည့်တွက်လိုက်မယ်ဆိုရင်1832ကိုကျွန်တော်ဒါနော်မိနစ်90နဲ့စားလိုက်ရင်ကျွန်တော်တို့ဒါပွဲ20လောက်ပဲရှိတာ။ဆိုတော့ပွဲ20မှာကျွန်တော်အနေနဲ့9ပေါ့။ဒီကနေ့တွေ့ကြည့်ရရင်ဆိုပွဲ20မှာ9 85တန်းနဲ့တိုက်စစ်မှုဆိုတဲ့အတွက်အားရစရာမရှိဘူးလို့ကျွန်တော်ထင်ရပြီ။ကစားမလေးက20ပဲရှိသေးတယ်။အသက်20ပဲရှိသေးတယ်။အသက်20ပဲရှိသေးတယ်။ပြီးလို့ရှိရင်ကျွန်တော်တို့နေဟိုဘယ်လိုပြောလို့ဆိုတော့ကစားမကို85တန်းပေးခဲ့ရတယ်ဆိုတာမျိုးကတန်လို့ပေးခဲ့ရတာမဟုတ်ဘူး။ကစားမကိုယ်တိုင်ကဒီဈေးနှုန်းကိုတတ်မှတ်တာမဟုတ်ဘူး။ဆိုတော့ဈေးနှုန်းကိုတော့ကျွန်တော်တို့နေတတိထားဖို့လိုတယ်ပေါ့နော်။ဒီဈေးနှုန်းကြီးကယူနိုက်တက်တင်ရဲ့ပြည်သက်တွေကတော့နားလေကောင်းနားလေလိမ့်မယ်။ဒါပေမဲ့လို့မီဒီယာတို့ဘာလို့ကတော့ထုံးစံတိုင်းပဲရေးကြသားကြဖိအားတွေကပေးကြမှာပဲ။ဆိုတဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီချက်လက်တွေကဘာကိုပြရလဲဆိုတော့80နဲ့တခုခုဆိုတာနဲ့ယူရို85တိုင်းကိုတော်တော်မကြည့်ဘူးပဲဗျာဒါပဲဆိုတော့เนาะဒါကလောလောဆယ်မှာဆိုလို့ချင်း center forward စီကနေပြီးတော့ editor လိုချင်တာ3ချက်ရှိတယ်နံပါတ်1เนาะဒီ center back တွေကိုပင်လုံးနိုင်ရမယ်ကစားမဖြစ်သူမှာကအရင်အားကိုလို့ရပြီးသားเนาะဆိုတော့ premier league ရဲ့ center back တွေကပိုပြီးတော့ညံနဲ့เนาะပိုပြီးတော့ physicality ကောင်းတဲ့ကစားမတွေဖြစ်တာကြောင့်ကစားမအတွက်တော့စစချင်းမှာအထိုင်ကြဖို့ယုံကန်ယုံကန်ရနိုင်တယ်နံပါတ်1 hold up play နဲ့ link up play နဲ့ကစားမယ်ကစားမမှာကအစီအံပြည်ပြီးသားပဲဆိုတော့နံပါတ်3 goal threat ကအင်မတန်ကောင်းနေပြီးတော့ဒီဘယ်တော့ဒီ convention ကအရင်ကောင်းမနေဘူးဆိုတော့အခွင့်အရေးတွေကို goal ဖြစ်ပြောင်းနေတာကတိတ်ကောင်းနေတဲ့တည်းမှာမပါဘူးပြီးခဲ့တဲ့ရာသီက results ကိုကျွန်တော်ကြည့်ရင်ကစားမကသူကိုယ်တိုင်သူ့နဲ့ goal ထက်အဲဘယ်တော့ဒီအပိုင်အခွင့်အရေးတွေကို goal ဖြစ်အသုံးမချနိုင်တဲ့အရေးတွေကပိုများနေတယ်ဒါကြီးက85တန်းနဲ့ကစားမတစ်ယောက်အတွက်ဝေဖန်စရာကြီးဖြစ်နေတယ်ပေါ့သူများတွေရဲ့အမြင်မှာဒါကြောင့်မလို့ကျွန်တော်တို့နေကစားမဖြစ်သူနဲ့ပတ်သက်ပြီးတော့ဒီလိုတွေရှိတယ်ဟမ်ဆိုတော့ဒါ edit ဟာလူချင်းတဲ့ပုံစံနဲ့ပေါ့နော်ဒါ rest match challenge ကိုအတုံးချသွားနိုင်မယ့်ပုံစံပဲဒီတိကမှကျွန်တော်ပြောသလိုပဲကစားမဖြစ်သူရဲ့အားသာချက်အားနည်းချက်တွေကိုကျွန်တော်ကြည့်ကြည့်အောင် okay ဆိုတော့ rest match challenge နဲ့ပတ်သက်လို့ပေါ့နော်အားသာချက်တွေဆိုလို့ရှိရင် dribbling မှာဆိုလို့ရှိရင်တော့ तू ကကောင်းတဲ့အဆင့်မှာရှိတယ်အရင်ကြီးကြည့်တယ်မလားလိန်ခေါက်ကွေးကောက်နေတာမျိုးကြီးတော့မဟုတ်ပါဘူး center forward တယောက်အတွက်တော့တော်တော်လေးပေါ့နော်လူအပ်တဲ့လောက်ကောင်းတဲ့ dribbling ရှိတယ်ပေါ့ကျွန်တော်တို့က dribbling ကနေရာတိုင်းမှာမလိုပါဘူး center forward တယောက်အတွက် okay ဒါပေမဲ့လို့လုံလောက်တဲ့เนาะကျွန်တော်တို့အနေနဲ့ဒီ dribbling ရှိပါတယ်ဒါအပြင် decision making ပေါ့ decision making ကကျတော့ तू လိုတယ်ဆိုတော့ဆုံးဖြတ်ချက်တွေကကောင်းကောင်းမချမှတ်နိုင်သေးဘူးပေါ့ဒါဟာအများကြီးတင်ယူအောင်ပါပါဒါမတူညီတဲ့ league တစ်ခုမှာလာကစားရအောင်ဆိုတော့ပူတောင်ဆိုးအောင်ပါเนาะဆိုတော့ဆုံးဖြတ်ချက်တွေချတာမှန်ကန်ဖို့အတွက်ပေါ့เนาะချိန်သားကိုကျွန်တော်လိုအပ်တဲ့ goal threat ကကျွန်တော်တို့အနေနဲ့တော့ဒီအဆင်ပြေတယ်ဗျเนาะ goal threat ကတော်တော်ကောင်းပြီးတော့ goal မသွင်းနိုင်တာကခက်တယ်ဒါကတော့အချိန်ယူလိုက်ရင်ဖြစ်သွားလိမ့်မယ်ဥပမာထားပါတော့ပို့ပြီးတော့ကောင်းတဲ့ chance တွေဖန်တီးနိုင်တဲ့ Ericsson တို့ Luke Shaw တို့ Bruno Fernandes တို့နဲ့တွေ့တဲ့အခါမှာကစားမဖြစ်သူတွေပေါ့နော်ဂိုးသွင်းရဲ့ဂိုးသွင်းရပို့ပြီးတော့လွယ်သွားလိမ့်မယ်လို့ကျွန်တော်ယူဆတယ် creativity ပေါ့ဒါအများကြီးသူစီကနေမလိုအပ်ပါဘူးသို့တော့ဖန်တီးနိုင်စွမ်းကအဲ့လောက်ထိမကောင်းဘူးအဲပြီးလို့ရှိရင်ကျွန်တော်တို့နေ behind the run နေ immediate ကောင်းတယ်ဆိုတော့နောက်တစ်ခုမကောင်းတာတစ်ချက်ကကစားမကအမြင်ပေါ်ကတော်တော်လေးအားနေတာပြီးတဲ့ရာသီကကျွန်တော်တို့နေခေါင်းတိုက်သွင်းဖို့တကူမှမရှိခဲ့ဘူးဒါအပြင်ပေါ့နော်အမြင်ပေါ်တွေပါရှင်လူတဲ့နေရာမှာကစားမကတတော်ကိုအားနေတာအရက်က6ပြီကျော်ဆရာသမားတွေရေသူလဲဘဲခေါက်ဆိုပဲလားမသိဘူးနော်အရက်ကြီးအမြင်ကြီးမင်းနဲ့ဆရာသမားကအမြင်ပေါ်ကိုရှင်မလူနိုင်ဘူးဒါကအများကြီးဒီကစားမဖြစ်သူဘက်စီကနေပြီးတော့တိုးတက်ရအောင်ပဲပေါ့နော်ဒါတိုးတက်ဖို့အတွက်သူကြိုးပမ်းရအောင်ပါဆိုတော့ဒါကအဲ့လိုမျိုးပေါ့နော်အမြင်ပေါ်အားပါချက်မရတာကအတင်းတွဲအတိုင်းအတာတစ်ခုဒီအားနေချက်ဖြစ်စီပါတယ်ဘာကြောင့်လဲဆိုတော့အန်ဒရယ်အူနာနာစီကနေပြီးတော့အင်တာမီလန်မှာတော့ငါလိုမျိုးလောင်ဘောတွေပြီးပြီးတော့เนาะ position ပြန်ပြီးတော့ game လုပ်တဲ့ခါမျိုးတွေမှာအမြင်ပေါ်ရှင်မလူနိုင်အလကားပဲဗျ။ဆိုတော့ Onana ကတော့เนาะ center back center forward ကိုပြစ်မှတ်ထားပြီးတော့ long pass ကပြီးမှာပဲ။
အဲ့ဒီကနေမှတစ်ဆင့်ကျွန်တော်ကြလာတဲ့စကန်ဘောဒီကိုမစ်ဖီလ်ဒါတွေကပြန်ထောက်အောင်ပါဒီလိုမျိုးကြလာတဲ့စကန်ဘောဒီရဖို့အတွက်ကအေရီယာအတွက်မှာကနော်ဒီအေရီယာကြီးဝဲဒီမှာအမြင်ဘောရှင်လူတွေနေရာဒီမှာအဆင်ပြေနေမှရမှာဆိုတော့အရက်ရှည်ပြီးတော့အမြင်ဘောရှင်မလူနိုင်ဘူးဆိုတာကတိတ်တော့ကောင်းနေတယ်မှာမပါဘူးကစားမနေနဲ့ဒါကတော့တော်တော်ကြီးကိုအမြင်ဘောရှင်လူတာပေါ့နော်တော်တော်ကြီးက
င်းဘူးเนาะသူကကိုတန်နဲ့6လောက်တချောင်းကိုကောင်းကောင်းအသုံးချနိုင်ပြီကျွန်တော်ရပါတယ်โอเคဆိုတော့ဒါကတော့လက်ရှိလို့ဒီမှာ every tank ဟာကเนาะသူရဲ့တိုက်စစ်မှုစီကနေပြီးတော့ဘာတွေမျောလင့်တယ်လဲ Resman Swaziland ကเนาะအတင်းမှာဘာတွေပြီးနံပြီးတော့ဘာတွေကအချိန်ဆောင်ကြည့်ရအောင်မလဲဘလို့အချက်နဲ့တွေကအားနည်းနေတယ်ဆိုတာတွေကိုအာကျွန်တော်ပြောခဲ့ခြင်းဖြစ်ပါတယ်ဆိုတော့ဒီထဲမှာနည်းနည်းလေးရှုပ်သွားရင်တော့ sorry ပါဆိုတော့เนาะဒါညီကိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေလည်းပါသွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကြည့်ရှုပါပြီးညီကိုများလုံးကိုကျေးဇူးများတင်ပါတယ်